ဒီကရဲမှ solution မြန်မြန် neutral character တွေပေါ့နော်အားစိတ်လို့ရှာရတယ်ဒီဝတ္ထုဖက်တွေကဟိုသဘောကျရယ်ပေါ့နော်ဒီကောက်လည်းအရင်ပါချင်းခဲ့တယ်တကယ်လည်းမင်းမျိုး forward group ကလူကြီးတွေရောဒါစီအမိုင်းမဆန်နာတို့ရောပေါ့နော်အကုန်လုံးအဖက်ဖက်ကနေပြီးတော့ရွေးချယ်ခဲ့ကြတယ်ယုံကြည်ကြတယ်ပေါ့နော်အဲဒီတော့အဲ့လိုရွေးချယ်ခြင်းခံရတဲ့အတွက်လည်းအရင်ဝမ်းသာတယ်ပေါ့နော်ပါဝင်နေရတဲ့အတွက်လည်းဟုတ်ဒီလူတွေကလည်းဒါနဲ့ပတ်သက်ပြီးတော့ပူးစိုးစားခဲ့ဖို့ပိုင်းနဲ့ပတ်သက်ပြီးတော့ဘယ်လောက်ထိအားရကျန်နေမှုရှိလဲပေါ့ အများကြီးကြိုးစားခဲ့တယ်ပေါ့နော်အများကြီးကြိုးစားခဲ့တယ်အဲ့အပေါ်မှာအသက်နိုင်ဆုံးပေါ့ကိုကရှေ့မှဆိုလဲ overload ရရဟာရှိရဒီ character ကြတကယ်ပပလေးဆိုပေါ့နော်အဲ့တော့အများကြီးကို identity short ချရတယ်ပြီးတော့ဟိုတင်တန်းနေလဲပြီးရပေါ့နော်မင်မီတို့ volleyball တင်တန်းတို့တောက်လျှောက်ပေါ့နော်ဆရာဦးညင်းမင်းတို့နဲ့လဲဒါစကားပြောဆိုတွေမှာဒီဘက်ခေရောက်မှာဆိုလို့ကိုကကိုအဲ့လိုမျိုးအဆင်ပြေပြေနဲ့ပေါ့နော်ဟိုဘက်ကနေဒီ ကြည့်ဆိုင်ရမှာပေါ့နော်ဘာလို့ဆိုတော့1960 80ကတော့ရဖြစ်တဲ့ကြအဲ့အလေးတွေကိုကောင်းကောင်းမှုပေါ့နော်ပြောဖို့အတွက်အဲ့အလေးတင်ပြတဲ့ဆိုတော့အကုန်ပါပဲအဝိစာမိတ်ကတ်တရားစာရုံးရပဲအကုန်လုံးစီစဉ်ပေးထားတာဆိုတော့မင်းတို့မှဒီအင်တာနက်ပတ်သက်ပြီးတော့ပဲအာရုံစိုက်เสียရှိရမှာဟုတ်အဲ့လိုမျိုးပေါ့နော်လူငယ်တဘာဝသူကလူရင်ခုန်စိတ်လှုပ်ရှားတဲ့အရွယ်လေးပေါ့နော်ပြောမယ်ဆိုကိုရီးယား
နေရှောက်ပြီးဆော့ခြင်းနဲ့ရက်ွက်ထရက်ကလေးနဲ့အဲကြောက်ကြောက်ဖျက်လိုက်ဆော့တယ်အဲ့လိုမျိုးနော်အရန်ကလေးစံနဲ့ကလေးနဲ့ပဲဆော့ခြင်းတာပေါ့နော်အဲ့လိုများတဲ့ခါကျတော့အဲ့ကာလာတွေမဖြတ်တမ်းဘူးတက်ကလို့မတက်ဘူးပေါ့နော်အာဒီဟာမှာရိုက်ရတဲ့အတွက်လွဲကလေးနဲ့အာဒါဟိုအဆောင်ကြီးရဲ့တငယ်ချင်းတွေအများကြီးဆိုတော့တကယ်ပျော်စရာဟာဒီလိုမျိုးဖြတ်တမ်းခဲ့ဘူးလေအရန်ပျော်စရာကောင်းမှာပေါ့နော်တယောက်နဲ့တယောက်ဟိုအဲ့လိုပေါ့စိတ်ခက်မတင်တာလေးဘာလေးဒီကျောင်းသူဘွားတွေမှာရှိကြရပါတော့။အာပင်ပြန်ပြေလေွားတယ်ဘလောက်ချက်သွားကြတယ်အဲ့လိုမျိုးပေါ့။ငယ်တဲ့ငယ်ချင်းဆိုလို့ရှင်လဲအဲ့လိုရှားရပါတော့။မမီမှာရှားတဲ့ခါကျဒီဘွားလေးကိုသဘောကျရပေါ့။ဟုတ်။အဲ့ဒါဆိုရင်ねပေါ့နော်။အရင်ဆုံးမမီတို့ကက်စတင်ပြီးတော့ရွေးတဲ့အချိန်မှာပေါ့နော်။ရွေးတဲ့အချိန်မှာခေါမနေတက်တယ်လေ။အဲ့တကယ်သူတို့က location ကိုတိုင်းစုံစမ်းတဲ့အချိန်မှာဒီဂျီရောဆောင်သောစုံစမ်းတာပေါ့နော်စုံစမ်းတဲ့အချိန်မှာဆိုရင်ဒီဂျီယိုတူဝိထုကိုရိုက်တော့မယ်ဆိုတဲ့အချိန်မှာကွန်မန့်နေတက်လာဟာဝိထုကိုဖြတ်တော့မယ်လို့ဘာလို့ညာအများကြီးပဲပေါ့နော်ဟိုအမျိုးမျိုးပေါ့တွှေ့ကြလဲကြိုက်ကြရဟာပြန်ပြီးတော့ကြည်ရတော့မယ်အရင်တော့ကလည်းဟိုကိုမင်းတို့ရိုက်ဖူတာကိုဦးမင်းတို့ရိုက်ဖူတယ်ဆိုတော့အဲ့လိုမျိုးမှကြတော့ဒီမှာကြအများကြီးရက်ခတ်တာပေါ့နော်ပြီးတော့နောက်တစ်ဆင့်ကို့ရွေးလိုက်တဲ့အချိန်မှာပေါ့နော်ကို့ရွေးလိုက်တဲ့အချိန်မှာထပ်ပြီးတော့တက်လာတည်ရေပေါ့နော်အဲ့လိုကတော့ဘွယ်လိုဘာလို့မှာပေါ့နော်တွေ့ရခါကျဟာသူနဲ့ဆိုရင်ရိုက်မှာလားအာတချို့ကြတဲ့မမီကဒီကာရက်တာနဲ့မလိုက်လောက်ညူထွေးသူတို့ညူထွေးနဲ့မလိုက်ဘူးပေါ့နော်ဘာလို့ဆိုတော့ပြားရရင်မှာကြမြင်မှုတော့ villain ဆဲရုပ်ဆိုတော့နော်ဒီလိုမျိုးတော့အဲ့လိုမျိုးဘယ်လိုခေါ်မလဲမန်ထန်တဲ့ရုပ်နဲ့လိုက်တယ်ပေါ့နော်အဲ့လိုမျိုးတွေမှာအပြော့နဲ့မလိုက်လောက်အဲ့လိုမျိုးဘောင်းဆောင်ပေါ့နော်ဒါမမီတို့ကြအဲ့လိုမျိုးကြည့်လို့မရဘူးပေါ့ဒါပရိသတ်အမြင်ပေါ့နော်မမီတို့ကြလည်းစဉ်းစားကြရအောင်ကောင်းဆုံးတော့ကြိုးစားထားတယ်ပေါ့နော်ပရိသတ်ဒီထင်လို့လည်းဖြစ်ချင်းဖြစ်နိုင်တာပေါ့နော်အမြင်ဆွဲပြီးတော့ဒီအမြင်ကျိုးနဲ့အမြင်မှလည်းဒီလိုမျိုးမြိုင်ဝဲမြင်ကောင်းမြင်မှာပေါ့အဲ့လိုမျိုးဆိုတော့မိမိကအကောင်းဆုံးကြိုးစားထားတဲ့အဲဒီစပင်းပုံစံနဲ့ဆိုအကုန်ချိန်ပြီးတော့ကြိုးစားထားတဲ့အတွက်ကြောင့်ဟိုဒါကိုလည်းရှင်းခုံနေရပါဘောဟုတ်ကိုကိုတိုင်းပါဝင်လုပ်ဆောင်နေချိန်မှာလူရင်းနဲ့ကိုနေအောင်ဘယ်လောက်တိုင်းတာလောက်ဒီလိုက်ပတ်မှုကြည့်ရပဏ္ဏရာခိုင်နှုန်းလောက်လိုက်ပတ်မှုကြည့်ရပေါ့အဲ့လိုဆိုတော့ကိုရဲ့စိတ်ခံစားမှုထဲထားတာတရားရခိုင်နှုန်းကိုကိုယုံကြည်ရပေါ့နော်ကိုထဲထားနိုင်တယ်ဟိုကိုဘက်ကတော့လုံနိုင်တယ်ဒါပေမဲ့ကိုလုံနိုင်တယ်လို့ကိုရဲ့ကိုပြန်ကြည့်ရဲ့ကိုအမြင်မှာလဲကိုပါကိုတူချင်မှတူမှာဆိုလေအများကြီးပြောတတ်တယ်ဒါပေမဲ့ကျူးစားမှုကတော့တစ်စက်မှမရောအဲတေးကြတယ်တေးချောက်လှုပ်ထားတယ်မေးရဲ့ဒီကာရက်တာနဲ့ပတ်သက်ပြီးတော့လဲဟိုစိတ်လည်းအရင်ပြန်မရဘူးเนาะဟိုဘလူးလောက်ရမလဲဘလူးထိန်းသိမ့်ရမလဲကိုเจ้าเนี่ยအဓိကဒီကားထဲမှာလူအရင်များတယ်ကိုเจ้าเนี่ยတစ်ဖွဲ့လုံးပြောခံရမလားကိုเจ้าเนี่ยဟိုတစ်ဖွဲ့လုံးထိခိုက်သွားမလားဆိုရဲစိုးရင်စကတော့အရင်ရှိရပါဘောเนาะဟုတ်တဖွဲ့လုံးကတော့အကောင်းဆုံးကြိုးစားထားရပါတော့မိမိလည်းတကယ်ဟိုကြိုးစားထားတဲ့အာတုံခွန်ဆိုင်ပဲပေါ့နော်ကိုကကလည်းတရားရခိုင်တော့လှုပ်ခဲ့လို့ဟိုယုံကြည်ရပါတော့လှုပ်ခဲ့တာပေါ့နော်ဟိုလှုပ်နိုင်တယ်လို့မပြောလှုပ်ခဲ့တဲ့တရားရခိုင်တော့အဲ့ဒီတော့ဒါပရိသတ်အမြင်မှလည်းရှိသေးတယ်လူတယောက်နဲ့တယောက်ကလည်းလူနှစ်ယောက်ရှိရင်တော့တယောက်အမြင်နဲ့တယောက်အမြင်ကဟိုကွဲတယ်ပေါ့နော်အဲ့ဒီတော့ကိုကဟိုတယောက်အကြိုက်တယောက်ကြိုက်တယောက်ကြိုက်ဆိုရင်10ယောက်ဆို10မျိုးကိုလိုက်မလုပ်နိုင်အဲ့ဒီတော့ကိုသွေးထားတဲ့အပေါ်မှာကိုကြိုက်တဲ့ဟာကိုကိုလှုပ်လိုက်တယ်ဒီညူထွေးဘောနော်ကိုကြိုက်တဲ့ဟိုကိုရဲ့စိတ်ခံစားချက်အတိုင်းကိုလှုပ်လိုက်တယ်ဟိုကိုလှုပ်တာကိုပဲပြိတ္တထတ်သူကြပါစီလို့ပဲမျောလင့်မိတာဘောနော်ပြိတ္တရဲ့ဟိုမျက်လုံးထဲမှာသူတို့မျောလင့်ထားလို့
လို့ခေါ်မယ်ထက်သူတထက်တယ်တော့တရားခိုင်နှုံးတော့မကြနိုင်ဘူးလို့ကျွန်တော်ထင်တယ်ပေါ့နော်ဟိုထက်သူမဖြစ်ရင်တော့သူတို့ရဲ့ခံစားမှုမှာအတိမတ်ပြူတယ်ပေါ့နော်အော်သူစူးစမ်းထားတယ်ဆိုတာလေးအတိမတ်ပြူထိုင်ကျင်းတတ်တယ်ပေါ့ဟုတ်ဟုတ်ကဲ့ဟိုတက္ကသိုလ်အကြောင်းလူခံစားမှုလေးတော့ကောင်းပါတယ်ပေါ့နော်ဒီ romance သွားတဲ့အချက်လေးတွေသွားထားတယ်ကိုယ်ကလည်းဒါမျိုးမခံစားဘူးဆိုတော့အော်ဒါမျိုးလေးဒါမျိုးလေးလားပေါ့နော်ဥမာပူဆိုးတာဒီစက်မှုလိုမျိုးပြရောပေါ့နော်ဒါတိုင်းနိုင်ဆိုလို့ရှိရင်ကိုကဘာမှအကုန်လုံးအထူးဆန်းအစ်တစ်အဆန်းနေပဲဖြစ်နေပါပေါ့နော်ပြင်ဒီကျောင်းလည်းမရောက်ဘူးအမှန်တိုင်းပြောရမယ်နော်အဲ့ရိုက်ကူတော့မှရောက်ဘူးလားဆိုတော့ဟိုအရင်တော့ကလည်းအဲ့လိုမျိုးကျောင်းတက်ခဲ့ဘူးတယ်ကျောင်းနေမှာဆိုအဆောင်ကြီးကအလောက်မကြီးဘူးပေါ့နော်ဒီမှာဆိုလို့ရှိရင်အဲ့လိုမျိုးမှအရန်ကြီးနေတဲ့အတွက်ကြောင့်တကယ်ဟိုပို့ပြီးတော့မှုဝင်တာပေါ့နော်အစ်စ်အဆိုင်မှာဒီမှာဆိုလို့ရှိရင်လည်းသူတို့ကျောင်းတက်ရသူတို့တက်အစ်စ်အဆိုင်ပဲလေကျောင်းသူတယောက်အနေနဲ့ဟိုနုနယ်နေပေါ့နော်စိတ်ကအဲ့လိုမျိုးတက်ကြွနေပါဟုတ်အဲ့လိုလိုရှိတယ်ဟုတ်ကဲ့ပါဒီကားလေးကိုပေါ့နော်ဒါပရိသတ်အတွက်အများကြီးကြိုးစားထားတယ်အဲ့တကြောင်ပရိသတ်ကလည်းမင်းတို့ကြိုးစားမှုလေးအတိမတ်ပြုပေးပါပေါ့လူအပ်တာများရှိလို့ရှင်လည်းချစ်တဲ့မျက်လုံးလေးနဲ့ကြည့်ပြီးတော့မင်းတို့လည်းတကယ်လာပြီးတော့ဝေဖန်သုံးသပ်ပေးနိုင်ပါတယ်ပေါ့နော် comment နေမှာအကြံပြုပေးနိုင်ပါတယ်မင်းတို့ဟိုဒီမှာပရိသတ်အဆင်မပြေလို့ထင်နေတော့နောက်ထပ်အများကြီးကြိုးစားတော့မှာပေါ့နော်ဒီထက်ပို့ပြီးတော့ပဲဒါပရိသတ်ရဲ့အကြံညာလည်းမင်းတို့အတွက်တကယ်လိုအပ်တယ်ပေါ့နော်ကိုဘာလိုအပ်နေလဲဆိုတာဒါပရိသတ်ကကြီးမှကိုရီးယားတည်ရမှာပြောပြမှတည်ရမှာဖြစ်တဲ့အတွက်ကြောင့်ဟိုပြောပေးပါမင်းတို့ပေါ့နော်လိုအပ်တာတွေကိုပြောပေးပါဟိုဒီခေါမယ်အပြုတ်သဘောနဲ့ပေါ့နော်အဲ့လိုမျိုးဝေဖန်အကြံပြုပေးပါလို့အားဖြင့်တလဲကျေးဇူးအများကြီးတင်ပါတယ်လို့ဟုတ်